အလုံးမေမင်္ဂလာပါဆင်မဒီနေ့ exercise 11.1 ရဲ့ number 1 e လေးကိုတက်ပြီးမှာပေါ့နော် okay ဆင်မတို့မြန်ဆုံး integrate လုပ်ခိုင်းတဲ့ function လေးကိုကြည့်လိုက်ပြီး e power minus a cos 2x dx okay ဆင်မတို့ရှေ့မှာ a ကနေ d ထိမှာ substitution method လေးကိုသုံးပြီးသွားပြီးပြီးတော့ဆင်မတို့ partial fraction method လေးသုံးပြီးသွားပြီးဆင်မတို့တနည်းပြကြံတော့အားလေးက integration by parts အဲ့ဒီနည်းလေးကိုဒီမှာသုံးပါလိမ့်မယ်ကျမတို့အခန်း30ကိုသင်ခဲ့တော့ဟာအဲ့ဒီလိုစင်တူပုံစံလေးကျမတို့တွက်ခဲ့ပါတယ်နည်းနည်းရှည်တဲ့ပုံစံပေါ့နော်အောင်းတဲ့ပုံမှာအရှည်ဆုံးပုံစံကိုသူကယူထားတာပေါ့ okay ကျမတို့ integration by parts ဆိုတဲ့ကောင်နှစ်ခါတိတိသုံးတဲ့ပုံစံလေးပါမှတ်မိမယ်ဆိုရင်ကောင်းတာပေါ့နော်မှတ်မမိလည်းရပါတယ် okay ငါတို့ integrate လုပ်ရမှာ e power minus a cos 2x ကိုကျမတို့ integrate လုပ်ရမှာ integration by parts ဒီမှတ်မိလားမသိဘူးဆရာမတို့အရင်ဆုံးပေးထားတဲ့ကောင်ကို u ရဲ့ dv ရဲ့ခွဲတာဒီကောင်လေးကို u ဒီကောင်လေးကိုဗာထားလိုက်ဆိုတော့ dv သူ့ကို u လို့ထားပါမယ်သူ့ကိုတော့ dv လို့ထားပါမယ်ဒါဆိုဆရာမစပြီး let u equal to e power minus a dv equal to cos 2a dx u dv လို့ထားရည်ပြီးမှတ်မိအောင်လားမသိဘူးကျမတို့ u ကို differentiate လုပ်မယ် dv ကို integrate လုပ်မယ် u ကို differentiate လုပ်တော့ e power minus x ကို differentiate လုပ်ရင် e power minus x power က minus x ဆိုတဲ့ကြောင့်လို့ minus လေးပို့လာအောင်မယ် minus 1ဒါကြောင့်မလို့ du equal to minus e power minus x dx ရပါမယ်သူကို differentiate လုပ်မယ် dv ကိုကျတော့ဘာလုပ်မှာတော့ဆို integrate လုပ်မှာဒီလိုတရားတော့ရှိမှာ integrate လာdv ကို integrate လုပ်ရင်ကျမတို့ v ရတယ်။အမှန်မြင်လို့ထင်တယ်နော်။ differentiate လုပ်ပြီးသားကို integrate ထပ်လုပ်ရင် dv ကို integrate လုပ်ရင် v ရတယ်။ cos 2h ကို integrate လုပ်ရင် sin 2h ရတယ်။ပြီးရင်ကျမတို့ function လေးတွေ 2h ဖြစ်တဲ့ကြောင့်မို့ရှေ့မှာဗားလေးနဲ့ညှောက်ပြရအောင်ဆိုတော့ 1 by 2လေးနဲ့ညှောက်ပြရတယ်။ကြည့်ပါဦးကျမပြောတာရဟုတ်ရဲ့လား။ u လေးကို differentiate လုပ်တော့ du e power minus x ကိုရှေ့တော့ e power minus x power လေးက minus x လို့ minus 1လေးပါမယ် dx သူကို differentiate or integrate လို့တော့ dv ကို integrate လုပ်ရင် v ရပါတယ် cos 2h ကို integrate လုပ်ရင်တော့ကျမတို့ sin 2h ရတယ် function က ah + b function ဖြစ်တဲ့အတွက်ကြောင့်မို့ x ကမြောက်ဘက်ပဲဖြစ်တဲ့2လေးဒီရောင်းမြန်လမ်းမျိုးရှိမှလာမြောက်ပြီးရတယ်ဒီလိုလေးပြီးသွားပြီဒါဆိုရင်ကျမပြောဝေ u ရေ dv ရေ du ရေ v ရေလေးခုစလုံးရပြီဆိုရင်သူ့ရဲ့ပုံတွေနည်းမမီလားမသိဘူးဆင်မတို့ဒီမှာတော့ VUDV ပုံစံဖြစ်တယ်ဆိုရင် UV- integrate VDU ဒါသူ့ရဲ့ပုံစံနည်းပဲဆင်မဒီမှာပုံစံနည်းကိုရေးဖို့တော့အချိန်မရှိတော့ဘူးလေတော့အသုံးချနေရဆိုတော့ဆင်မချရေးလိုက်မယ်ငါတို့ integrate လုပ်ချင်တာက e power -a cos 2x ကိုလုပ်ချင်တာသူဒီ UDV ပုံစံဝင်နေပြီဒါဆိုရင်သူ့ရဲ့ပုံစံနည်းက UV U နဲ့ V နဲ့မြောက် U နဲ့ V နဲ့မြောက်တော့ဒီမှာe power minus x နဲ့1 by 2 sin x ပြီး integrate v နေရာမှာဘာလို့ထည့်မလို့1 by 2 sin x du နေရာမှာဒါကြီးထည့်မယ်ကြည့်လိုက်ဒါက u v minus integrate v du ဟုတ်ပြီနော်ဆရာမဒါပုံသင်နည်းမမှတ်မိလောက်ထင်လို့ဆရာမပြန်ရေးပြတာ u v minus ကျမတို့ integrate v du အစားသွင်းလိုက်တယ်ဒါဆိုရင်ရှေ့ရတွေ့ရမှတ်မိလားမသိဘူးဘာမှလုံးဆရာမလို့တဲ့ကောင်အမိုင်တူလေးရှေ့ထုတ်လိုက်အောင်ပဲရှေ့ရတွေ့ရဘာမှလုံးဆရာမလုပ်ဒီတိုင်းပြန်ရေးမယ်ကောင်နောက်ကအတွဲဝင်လုံးမှာနောက်ကအတွဲလုံးမှာဆိုဒီ minus လေးရှေ့ထွက်လိုက်တော့ plus 1 by 2လေးလည်းရှေ့ထွက်လိုက်ကျန်တဲ့ကောင်လေးကိုချရေးလိုက်တယ်အလေးက1 by 2ရှေ့ထွက်လိုက်တယ် e power minus x เนาะဆင်မလေးက minus လေးကျန်နေတစ်ချက်လေးเนาะ1 by 2 e power minus a sin 2h ဒီမှာ minus လေးရှေ့ထွက်သွားတော့ plus ဖြစ်သွားတယ်1 by 2လည်းရှေ့ထွက်သွားတယ်ထဲမှာဘာကျန်ငယ်လဲကြည့်လိုက်တော့e power minus a sin 2x dx ဘာလို့ကဒီကောင်ကိုထိုက်ရှင်းလို့မရပြန်ဘူးသူ့ကိုနောက်တစ်ချိန်ပါထပ်သုံးရမလို့ဒီ integration by parts ကိုထပ်သုံးရမှာဒါကြောင့်မို့သူ့ကိုဒီမှာ equation 1ဆိုပြီးထားခဲ့လိုက်တော့ဒင်းကိုဘာမှလုပ်လို့မရတော့ equation 1ဆိုပြီးထားခဲ့လိုက်အခုငါတို့ဘယ်သူ့ကိုထိုက်ရှင်းရအောင်မို့ e power minus a sin 2x dx ကိုထိုက်ရှင်းရရအောင်ကဲနောက်တစ်မျက်နှာကိုပဲ4ဆီမှာအတိုင်းပဲရှင်းရနော်ခန်းတစ်စိမ်မှာလည်း4ဒီကားတော့ငါတို့ e power minus a sin 2h d ကိုရှင်းရရအောင်ခုနကနေပဲ integration by parts ကိုထပ်သုံးမယ်သူ့ကိုဘာလို့ထားမလို့ဆိုတော့
ယူလို့ထားမယ်သူ sign to which day ဆိုကြပါဦးဒါမှမဟုတ်ဆိုတော့ dv လို့ထားမယ်ဒါဆိုရင်ခုနအတိုင်းသားမယ် let u ဤဘွဲတူက a power minus h dv လေးက sign to which day u ကို differentiate လုပ်မယ်မင်းတို့လုပ်တတ်ပြီးသား dv ကို integrate လို့တော့ v ရတယ် sign to h ကို integrate လုပ်ရင် minus cos 2h ရတယ်နောက်ပေါကိနှစ်လေးကိုပြောင်းပြန်နိုင်ပြီးတော့ရှေ့ရနေလာမြောက်တယ်အဲကြောင့်မို့ du differentiate လုပ်တယ် sin 2h ကို integrate လုပ်တော့ cos 2a minus cos 2a နောက်ပေါကိနှစ်လေးကိုပြောင်းပြန်နိုင်ပြီးလာမြောက်တယ်ဩော်ဒါဆိုရင်သူ့ကိုလိုချင်နေဒါဆိုရင်ဆင်မောင်ကဒီပုံသေးလေးရဆင်မပြန်ရှာရအောင်မယ်နော်ဒီပုံသေးလေးရကိုပါအောင် uv u နေရာမှာ e ပေါက် minus h v နေရာမှာ minus 1 minus 2 cos 2a minus integrate v du ဆိုင်းသွင်းပြီเนาะဆရာမဒီပုံစံလေးလေးကိုဖျက်တောင်ဖျက်တာ u v minus integrate v du ကဲဒါဆိုရင်1 minus 2လေးရှင်းထွက်လိုက်တော့1 minus 2 e power minus a cos 2a ဟောဒီမှာ minus k minus k minus minus 3 ਆ ဆိုတော့ဘာလဲတော့ minus ပဲဗောเนาะ minus 3 ਆ ဆိုတော့ minus ပဲ1 minus 2လေးအပြင်ထွက်လိုက်ဟော minus 1 minus 2ရှိမှရောက်တယ် e power minus a cos 2a minus 3 ကလို့ minus ပဲ။ဟော1 minus 2လေးကအပြင်မထွက်သေးဘူးထွက်လိုက်ရပါတော့ cos 2a e power minus a ထွက်လိုက်ပါပြီเนาะ။ဖပိုးမိသွားလို့1 minus 2လေး။ Okay ဒါဆိုကုပါအောင်။ဒါကြီးရပါရင်မှတ်မိသေးတာမသိဘူး substitution in equation 1ကျွန်မခုနက equation 1လို့ထားခဲ့တဲ့ကောင်တွေကိုပြန်ခေါ်ပြမယ်။ဟောဒါလေးကို equation 1ဆိုပြီးဆရာမထားခဲ့တာ။ဒါဆို equation 1ရဲ့ဘယ်နေရာလေးမှာအစားသွင်းလို့ရပြီတော့ဒါ equation 1လေးခုနကိုလိုကလန်လေးကြံခဲ့တာ e power minus a cos 2 cos 2h dh ကို integrate လုပ်တဲ့အခါမှာ1 minus 2 e power minus a sin 2h ရတယ် plus 1 minus 2 integrate e power minus a sin 2h dh ဒါဆိုရင်ဆရာမတို့အခု integrate လုပ်လို့ရလာတဲ့ e power minus a sin 2h dh ဆိုတော့ဟောဒီတကြောင်လုံးအဖြစ်ကြီးရောဘယ်မှာအစားသင့်မလို့ဒီမှာအစားသင့်မှာပေါ့ဟုတ်တော့အကြောင်းတော့ကြည့်ပါဦးဒီရှိရကောင်စားသွင်းကြမလို့1 minus 2ဒီကောင်ကြီးကိုရှင်းလို့မရလို့ငါတို့ပြန်သုံးခဲ့ရတာမလားဒါကြောင့်မလို့ဟောဒီ e power minus a sin 2h dh ဆိုတဲ့နေရာကြီးမှာဟောဒီ minus 1 minus 2 e power minus a cos 2h minus integrate 1 minus 2 cos 2a e power minus a dh ဆိုတာကိုစားသွင်းမယ်သိပြီနော်ဆင်မနောက်တစ်မျက်နှာကိုကူပါတော့မယ်ကဲကူပါပြီအစားသွင်းလိုက်ပြီဆရာမဒီမှာဒီဘက်ကတော့လိုချင်တဲ့ e power minus a cos 2h dh ပါရှေ့ရကောင်ကဒီတိုင်းပဲ1 minus 2 e power a sin 2a plus 1 minus 2 ကဒီတိုင်းပဲဒီမှာဆင်မအစားကောက်သွင်းလိုက်ပြီဟိုနော်ဆင်မအစားကောက်သွင်းလိုက်ပြီခဲအစားကောက်သွင်းသွားပြီဆိုရင်တော့ဝင်မြောက်တင်တာဝင်မြောက်ကြအောင်မင်းဒီဘေးမလုပ်သေးဘူးဟုတ်ပါတော့ဒီဘက်ကကောင်ဒီတိုင်းထားအောင်မယ်ဒါဒီတိုင်းထားအောင်မယ် 1 minus 2 နဲ့ 1 minus 2 နဲ့မြောက်တော့ 1 minus 4 နှုတ်လေးရှိထွား 1 minus 4 ဒီကောင်ဒီကောင်ကပြောအောင်ဆိုတော့ minus 1 minus 2လေးရှိထွက်1 minus 2နဲ့1 minus 2နဲ့ဆိုတော့1 by 4ဒီလိုက်ဟုတ်လားလို့အလေးက1 minus 2ဒီတိုင်းပြန်ရေးတယ်1 minus 2နဲ့1 minus 2နဲ့ဆိုတော့ minus 1 by 4ဒီတိုင်းပြန်ရေးတယ် minus 1 minus 2နဲ့1 minus 2နဲ့ဆိုတော့1 by 4အနံလေးပြင်ထွက်သွားပြီဒီတိုင်းလေးကျန်သွားပြီဒါဆိုရင်ဟောဒီ minus 1 by 4 e power minus a cos 2a dx ဒီကောင်ကဘာဖြစ်နေလို့ဆိုတော့မျိုးတူနေကြည့်လိုက် e power minus a cos 2a e power minus a cos 2a မျိုးတူနေမျိုးတူရင်ပေါင်းလို့နှုတ်လို့ရတယ်မလားဒါကြောင့်မလို့ minus 1 minus 4ကဟိုဘက်ကိုသွားလိုက်တော့ plus 1 minus 4ဆင်မအစင်းလေးနဲ့ကြော်မယ်နော်တောင်းမြင်တာအောင်ဖြစ်နေဖြစ်လို့ဒါကြောင့်မလို့ဒီဘက်မှာ1ရှိတယ်ဒီဘက်က1 minus 4လာပေါင်းလိုက်တော့ဆင်မဘယ်လောက်ဖြစ်သွားမလို့ဆိုတော့5 minus 4ဖြစ်သွားမယ်5 minus 4 e power minus a cos 2a dx ဒီဘက်ကဒီတိုင်းလေးပဲကျန်တဲ့ကောင်ကိုထည့်လိုက်တယ်ဆင်မ5 minus 4ဟိုဘက်ကိုသွားပြီးတော့ပြောင်းပြန်နိုင်ပြီးညှောက်လိုက်တော့ဒါလေးက e power minus a cos 2a dh သူတကယ်လို့ကျင်တဲ့ integration ဒီကောင်ကြီး5 by 4ဒီဘက်လာတော့4 by 5ဒီမှာဒါလေးကိုကွင်းခတ်လိုက်တဲ့အထင်မှရှိတဲ့ကောင်ဘယ်သူတွေများရှင်းလို့ရမလို့နှစ်နဲ့လေးနဲ့ကျင်းလို့ရတယ်လေးနဲ့လေးနဲ့ကျင်းလို့ရတယ်ကျင်းလို့ရသမျှဆင်မကျင်းမိလိုက်အောင်မယ်အဲဆိုရင်ဒါလေးဒီဘက်ရအောင်ဆိုတော့2 by 5 e power minus a sin 2a လေးနဲ့လေးနဲ့ကျင်းသွားတော့1 by 5 e power minus a cos 2a အမလေးခုမှပဲငါတို့ integrate လုပ်လို့ပြီးသွားတော့တယ်ဒီပုံစံကြီးဒီဘာရှိနေရလဲလို့မေး integrate လောက်တာရှိနေရမတော် integration by part ဆိုရင်ဒီနဲ့ integration ကိုနှစ်ချိန်တိတိအသုံးပြုရတဲ့ပုံစံပါကဲအခုမှတကယ်ကို integration လုပ်လို့ပြီးပြီဆိုတော့
လိုချင်တဲ့ကောင်ရေးလိုက်ပြီးဆက်မမဆက်တော့လို့ဘေးနားရေးအဆင့်အောင်ရောက်သွားတယ်။ငါတို့တကယ်လိုချင်တာဒီ e power minus a cos 2hd ဆိုတာထားတဲ့တွေ့လား။ဒီကောင်ရဲ့ definite integral ကိုလိုချင်တာ။သူ့ integral လောက်ထားတဲ့ပုံသဏ္ဍာန်ကြီးဒီဓာကြီးကို4000ကျွန်းခတ်လိုက်မယ်။ဆက်မ4000ရေးဖို့မဟုတ်ဘူးလို့မရေးနိုင်တော့တဲ့အဆင့်ရောက်သွားတယ်။ integration နဲ့အလုံးလုံးပြီးတော့4000မရေးနိုင်တော့ဘူးပေါ့နော်။ကိုပါကိုယ်တိုင်ရေးလိုက်ကြတော့ဒီမှာပဲထည့်ပြလိုက်ပါမယ်နော်။အားလေးပါတော့ဆိုတော့ c လေးပါတယ်မထည့်လည်းပြဿနာမရှိပါဘူးเนาะဆင်မော definite integral မှာ c ကိုထည့်မှမစင်းလာတာယူနားလာတဲ့ပုံသဏ္ဍာန်ကို4000ကျွန်းခန့် upper limit 2နဲ့ lower limit 0လေးပါထည့်ရေးမယ်ကဲ definite integral ကအရန်လွယ်တယ် upper limit 2ရေးစားသွင်းမယ် minus lower limit 0ရေးစားသွင်းမယ်ကဲသွင်းကြရအောင်2ရေးစားသွင်းတော့နည်းနည်းလေးရ4နည်းနည်းလေးရ4 cos 4ရေးဖြစ်သွားမယ် sin 4ရေးဖြစ်သွားမယ်ဟောညာမှာ e power minus 2ရေးဖြစ်သွားမယ်0တွင်းလိုက်ရင်တော့ e power 0ဆိုတော့1 e power 0ဆိုတော့1နှစ်သုံးညလေးသုံးညလေးဖြစ်သွားမယ်ကြည့်လိုက်ပါဦး 2.5 e power minus 2 sin 4 1.5 e power minus 2 cos 4ဒီအတွဲဘာမှလုံးလို့မရတဲ့အတွဲဒီအတွဲလုံးလို့ရတယ် 2.5 e power 0 sin 0 1.5 e power 0 cos 0 e power 0က1ဒါဆိုတော့ဒီမှာလုံးလေးကြီးပြရအောင်နော် e power 0က1 e power 0က1sin 0နဲ့ cos 0ဒီမှတ်မိတယ်လားမသိဒါလေးနဲ့ကြည့်မယ် sin 0နဲ့ cos 0ဒီညာလေးကိုကြည့်တာပါ 1,0 sin ဆိုရင်နောက်ကိုကြည့်လိုက်တော့ sin 0က0 sin 0က0 cos 0ကကြတော့1ဒါကြောင့်ဘိုးဆရာမတော့အဖြေထုတ်လိုက်တဲ့အခါမှာရှေ့ရအကောင်ကဘာမှရှင်းမရဘူးဒီတိုင်းနေရှေ့ရအကောင်ကဒီတိုင်းနေနောက်အကောင်ကကြတော့ဒါကြီးက0ဖြစ်သွားကြအောင်ဒီဇွဲလုံးက0ဖြစ်အားလေးက1နဲ့1နဲ့မြောက်တော့1နဲ့1နဲ့ 1.5 နဲ့မြောက်တော့ 1.5 အနှုန်းနဲ့နှုန်းနဲ့ဆိုတော့အပေါင်း 1.5 ပြီးသွားပါပြီပြီးသွားပါပြီနော်တပုတ်ရဖို့ရေးကိုဆရာမတို့တော်တော်လေးကိုတွက်လိုက်ရပါတယ်ဒါပေမဲ့ဆရာမတို့တော်တော်လေးတွက်ရတဲ့အပိုင်းကဘယ်အပိုင်းလဲလို့မေး integration လောက်ရတဲ့အပိုင်းမှာ definite integral အဲ့လောက်ဒီမလောက်ပါဘူးဒီမှာ၃ချောင်းနဲ့ရှိတယ်ပုံသဏ္ဍာန်ထွက်လာတဲ့upper limit ကိုအစားသွင်းအနောက် lower limit ကိုအစားသွင်းလိုက်တာ။မအားလို့ဘာရှိနေရလို့ဆိုတော့ခလေးမှာ integration by parts ကိုတစ်ချိန်ကြီးအောင်မဟုတ်နှစ်ချိန်ကြီးအသုံးပြုလိုက်ရတာ။အဲဒီကောင်ကအရှိတွားတာပါ။အဲဆိုရင်တပုတ်တော့ပြီးသွားရှာပါပြီ။ဟုတ်ပြီနော်။ဒါလေးဒီကျွန်တော်တို့အခန်း30မှာနှစ်ပုတ်သုံးပုတ်လောက်တထားဖြစ်တဲ့ဒီကြောင့်မလို့အဲ့မှာရခဲ့ရဆိုရင်ဒီမှာမရကြအကြောင်းမရှိဘူးလွယ်လွယ်လေးပါ။ရလောက်မှာပါနော်။မရရင်နှစ်ခေါက်သုံးခေါက်လောက်ပြီးပါ။โอเคทีนี้တော့ဒီနားမှာရေးကြရအောင်အားလုံးကိုကျေးဇူးတင်ပါတယ်